ဒီဆက်လက်တင်ဆက်ပေးခြင်းနဲ့သတင်းဆောင်ပါတစ်ပုဒ်ကတော့ကိုလာဆိုဝီရေးသားတဲ့ပြည်စရာမြေမရှိဆိုတဲ့ဆောင်ပါတစ်ပုဒ်ပဲဖြစ်ပါတယ်။ပြီးခဲ့တဲ့ယမန်နေ့ည9:00မှာမင်းအွန်လိုင်းနဲ့အဖွဲ့လာရောက်အပန်းဖြေမယ်လို့ယူဆတဲ့ပြင်ဦးလင်မှာရှိတဲ့တဲခုံမဲ့နေရာစစ်တပ်ကတို့နဲ့ပတ်ဝန်းကျင်ကိုတနင်္ဂနွေကြော်ကြအောင်105မမရှော့တိုက်ဒုံးကြီး35စင်းခန့်မြပြစ်ခတ်တိုက်ခိုက်ခဲ့ကြလို့ငရဲပွက်တမျရောက်ရခတ်ကုန်တယ်လို့သိရပါတယ်ထိုအချိန်ဟာလာရောက်သူများဖို့အိမ်ပြင်ထွက်၍ဘီယာလေးနဲ့စုပ်ရင်းအနားယူအကောင်းဆုံးအချိန်လည်းဖြစ်ပါတယ်အချိန်များကရှုပ်ထွေးနေလို့သတင်းတိကျထွက်ပေါ်လာခြင်းမရှိခဲ့သေးပါဘူးမင်းအောင်လည်းကောက်ကျစ်သူပီပီ၎င်းတကယ်မတော်ပဲသတင်းလင့်နာမျိုးလည်းဖြစ်နိုင်ပါတယ်မိတို့ပင်ဆိုစီ၎င်းတို့ဖို့မိသည့်နေရာမျှလုံခြုံမှုမရှိတော့ဆိုတာကိုပြဆိုလိုက်ခြင်းပဲဖြစ်ပါတယ်။နိုင်ငံတော်အုပ်ချုပ်ရေးကောင်စီလို့အမိပေးထားတဲ့ဆရာနာသိန်းအဖွဲ့ရဲ့တုံလုံး6ချခန်းဟာစတင်လာပြီဖြစ်တယ်လို့အစချီကဝါရှင်တန်စစ်ကောလိပ်မှမြန်မာရေးအားမျက်ခြေမပြတ်စောင့်ကြည့်လေ့လာနေသူပမောက္ခဇဂရီအဘူဇာမအာဖီမှာယခုလိုသုံးသပ်ရေးသားလာခဲ့ပါတယ်။ဧပလီယနေ့မှာ၎င်းတို့ရဲ့စစ်ဌာနချုပ်အီလာလီတက်စခန်းမင်းအွန်လိုင်းနေထိုင်ရာအိမ်စီတို့ဒရုန်း26စင်းချင်းချင်းဝင်ရောက်လာခဲ့ပါတယ်စစ်တပ်မှဒရုန်း23စင်းကိုပစ်ချနိုင်ခဲ့ပြီးမဲမဲရရထိခိုက်ပျက်စီးခြင်းမရှိလို့ပြောတော်လဲတော်လိုင်းရစ်တပ်ဖွဲ့များက5ဦးအထိအသေးပြောက်ရှိခဲ့တယ်လို့ဆိုပါတယ်မိတို့ပင်ဆိုစီ၎င်းတို့ပေါ်စိတ်တက်ရေးရာပိုင်းတက်ရောက်မှုရှိအောင်ပြုလုပ်နိုင်ခဲ့မှုကထိရောက်မှုရှိတယ်ဆိုတော့ပြတ်နေပါတယ်နေပြည်တော်ကစစ်ကောင်စီတွက်မိသူများထိုးဖောက်၍မရအောင်တိဆောက်ထားတဲ့ခံတပ်ကြီးမျိုးလည်းဖြစ်နေပါတယ်ထို့အတွက်လည်းစစ်ဘုချုပ်ကြီးများစိတ်ထဲမှာလေဘူပေါင်းထဲမှာလုံခြုံစွာနေနေရတယ်လို့တရုတ်တကန်ထင်ရှားပေါ်လွင်နေတယ်လို့ယူဆထားကြပြီးလည်းဖြစ်ပါတယ်မြူသားညီညွတ်ရေးဆိုရပြောရေးဆိုခွင့်ရှိသူဦးကျော်ဇောက၎င်းတို့ရဲ့အာယုံကျော်လူဖြစ်နေတဲ့ဘူအချက်ချာနေရာတိုက်ခိုက်ပြလိုက်ခြင်းဖြင့်လုံခြုံတဲ့နေရာဟူ၍မရှိတော့ဆိုသည်ကိုတိအောင်မိမောင်းထိုးပြလိုက်ခြင်းသာဖြစ်တယ်လို့ပြောလာခဲ့ပါတယ်စစ်ကောင်စီမှချက်ချင်းလူတက်များကိုနေပြည်တော်သို့ပြန်ခေါ်ပြီးတုံ့ပြန်လာခဲ့ပါတယ်ထုတ်ထပ်ပူ၍ရေးပါသွားခဲ့သည်ကဒရုန်းဖြင့်တိုက်ခိုက်မှုကြောင့်ငကိုကလေးကစိတ်သက်ရေးရာရကြာဆင်းနေတဲ့စစ်တပ်ဘူးအခြေအနေပူ၍စိုးသွားစေခဲ့ခြင်းပဲဖြစ်ပါတယ်ထို့သောတိုက်ခိုက်ခံရခြင်းအတွက်စစ်ဘက်ရာရှိကြီးများအားတရားခံရှာကြပြီးတော့မှာပါထို့ထဲမှလွတ်ကျန်ခဲ့သူများဟာလည်းရသမျှအချိန်တွင်၎င်းတို့မတမာသောနည်းနဲ့စူဆောင်းငွေများကိုနိုင်ငံပြင်ပသို့တဲထုတ်ကြပြီးတော့မှာပါစိတ်ဓာတ်များရင်းရင်ကြာဆင်းလာနေသည်နဲ့အမျှနိုင်ငံနှံ့တိုက်ခိုက်ခံရမှုကိုနည်းနည်းနဲ့ကျဲကျဲခုခံတွန်းလှန်နေရပြီဖြစ်လို့ထင်တိုင်းမပေါက်ဖြစ်လာနေပါတယ်တစ်ဆယ်နှစ်ကွန်စစ်စင်ရေးဖြင့်ဆုံးရှုံးခံလိုက်ရတဲ့နေမြေများကိုလည်းတစ်ခုတလီမျှပြန်လဲသိမ်းယူနိုင်ခြင်းမရှိခဲ့ပါဘူးကရင်ပြည်နယ်အတွင်းရခိုင်ကစစ်တပ်နဲ့မဟာမိတ်ပြုတ်ထားခဲ့တဲ့နေကြားဆောင်တပ်ဟာလည်းလက်တွဲဖြုတ်သွားခဲ့ပြီဖြစ်ပါတယ်။ကချင်းလွတ်လပ်ရေးတပ်ဟာလည်းနိုင်ငံရဲ့မြောက်ပိုင်းမှာဆက်လက်ထိုးစစ်ဆင်လျက်ရှိနေပြီးစစ်စခန်းပေါင်း60ကျော်နဲ့အဓိကနေကြားဂိတ်များအဝေးပြေးလမ်းမကြီးများကိုထိန်းချုပ်နိုင်ခဲ့ပြီဖြစ်ပါတယ်။နိုင်ငံရဲ့အနောက်ချမ်းရခိုင်ပြည်နယ်မှာလည်းမြို့ပေါင်း16မြို့ရှိတဲ့အနက်10မြို့ကိုရခိုင်တပ်တော်ကသိမ်းပိုက်နိုင်ခဲ့ပါတယ်။စစ်တပ်ရခိုင်မြောက်ပိုင်းဒေသတခွင်မှမောင်းထုတ်ပြန်နိုင်ခဲ့ပြန်ပါလေချင်းဒေသမှာလဲတော်လန်ကြီးအဖွဲအချင်းချင်းအကွဲကွဲပြားပြားဖြစ်နေပြီးထိထိရောက်ရောက်ထိမ့်ချုပ်ထားနိုင်ခြင်းမရှိသေးတော့လဲတောတောင်ထူထပ်တဲ့မြေပြင်အနေထားကြောင့်စစ်တပ်အနေနဲ့မိသူတို့တံပြန်ထိုးစစ်ဆင်ထိုးစစ်မျိုးဆင်နွှဲမီစူးစေကမှုအကြဆုံးများမဲ့အရေးနဲ့ကြုံရဦးမှာဖြစ်ပါလေစစ်ကောင်စီကလက်ရှိပွင့်လင်းရာသီအတွင်းမှာပင်၎င်းတို့ရဲ့မြေပြင်တမယူးကြတက်များစူးစီးပြီးထိုးစစ်ကြီးမဆင်နွှဲနိုင်ဖြစ်နေပါလေ
မိုးရသည်ရောက်လာသည်နှင့်အမျှပျောက်ကြားတော်လန်ဤတက်များဘက်ကလေးတာလာတော့မှဖြစ်ပါတယ်။သို့သောမြန်မာအများစုနေထိုင်ရာနိုင်ငံရဲ့အလဲပိုင်းမှာရှိတဲ့သခိုင်းမကွေးဒေသများကိုဦးစားပေးတိုက်ခိုက်နေပါတယ်။ထိုဒေသများထိန်းချုပ်ခြင်းနဲ့ဇုံးနဲ့ရက်ဆက်ကြမ်းကြုတ်တဲ့နီလန်းများနဲ့ရွာများကိုမိရှုအရက်သားများကိုပစ်သက်လေကြောင်းကတိုက်ခိုက်ခြင်းဖမ်းမိသူများဖမ်းဆီးနှိပ်စက်ခြင်းခေါင်းဖျက်တပ်ဖြတ်ခြင်းအစရှိတဲ့ကြောက်မဖွယ်ရာလုံရက်တို့ကိုဂမူးရှူရူကျူးလွန်လာနေကြပါတယ်။ယခုပတ်တွင်တော်လိုင်းရေးတပ်ဖွဲ့များကမြောက်ပြည်ကိုသိမ်းပိုက်နိုင်ခဲ့ပါတယ်။စစ်တပ်ဘက်မှမိသားစုများအပါအဝင်စုစုပေါင်း619ဦးလက်နက်ချခဲ့ကြပါတယ်။ထို့ရက်ပူကြီးအချက်တကွဲဖြစ်သွားခဲ့ရသည်ကမဲဆောက်ဖက်ချမ်းတို့ရောက်လာမဲ့၎င်းတို့ရဲ့စစ်ဘက်နယ်ဘက်အရာရှိများနဲ့မိသားစုများကိုတဲထုတ်ရန်အထူးလေရင်အား၃ချိန်တိုင်ဆင်းခွင့်ပြုရန်ထိုင်းအာဏာပိုင်များထံတောင်းဆိုလာခဲ့ရခြင်းပဲဖြစ်ပါတယ်ပထမဦးဆုံးဆေလွတ်လိုက်တဲ့လေရင်နဲ့ငွေများကသာတဲထုတ်သွားတယ်လို့ဆွဆွဲမှုများထွက်ပေါ်လာခဲ့ပါတယ်လေရင်စစ်တမ်းခွေတောင်းဆိုတဲ့သတင်းဟာမီဒီယာများထံပေါက်ကြားသွားသဖြင့်အရှက်တကွဲဖြစ်ခဲ့ရတဲ့စစ်ကောင်စီဟာနောက်ထပ်လေရင်ဆေလွတ်ဖို့ရှိသည်များကိုဖျက်သိမ်းပစ်လိုက်ပါတယ်။မြားပြည်ကိုပြန်သိမ်းရန်ကြိုးပမ်းမှုများလည်းမအောင်မမြင်ဖြစ်ခဲ့ရပါတယ်။မြို့အဆက်သို့ဘုံကျဲခြင်းအရဲသားများကိုရဲရင်များနဲ့လာရောက်ပစ်ခတ်ခြင်းတို့ကိုသာပြုလုပ်ခဲ့ကြပါတယ်။တပ်စုလိုက်တပ်ကိုစွန့်ခွာထွက်ပြေးသည်များကိုဆက်၍မြင်တွေ့နေရပါတယ်။ကချင်ပြည်နယ်ဘက်မှာတပ်သား60ခန့်တရုတ်ဘက်သို့ဝင်ပြေးသွားခဲ့ကြပါလေ။စကိုင်းဘက်မှာလည်းပြည်သူ့ကာကွယ်ရေးတပ်များကစစ်ကောင်စီတပ်သား120ခန့်ကိုဖမ်းဆီးရမိခဲ့ပြန်ပါတယ်။ထွက်ပြေးလာသူများရဲ့အပြောအရ၎င်းတို့ရိတ်ခါစေးဝါးနဲ့လက်နက်များလက်ခံရရှိခြင်းမရှိခဲ့လို့သိရပါတယ်။ထို့သောအနေထားမှာစိတ်တက်တဲ့စစ်စည်းကမ်းများပြိုလဲလာရစမြင်ဖြစ်ပါတယ်။အာဏာသိမ်းတဲ့ချိန်2021ဖေဖော်ဝါရီလကစပြီးစစ်ကောင်စီဘက်မှရဲရင်အကြီးစား3ဆင်းအပါဝင်စုစုပေါင်း4ရင်12ဆင်းဆုံးရှုံးသွားခဲ့ပြီဖြစ်ပါတယ်။ရင်းအားစစ်တပ်ဖို့တပ်သားတဲယူပို့ဆောင်ရင်းနဲ့ထောက်ပို့လုပ်ငန်းများဘက်မှအကြီးအကျယ်ထိခိုက်သွားခဲ့ရပါလေ။မြို့ပြပျောက်ကြားတပ်ဖွဲ့များဟာလည်းရန်ကုန်ရှိစစ်ရေးပြစ်မှတ်များပြီးခဲ့တဲ့လအနေငယ်မှစပြီးဇက်တိုက်စုသလူဘုံခွဲတိုက်ခိုက်နေကြပါလေ။စစ်ကောင်စီဟာထိုနေထားမျိုးကြုံလာရတဲ့အခါမျောလင်းထားတဲ့အတိုင်းပင်လက်ညှိုးထိုးအပြစ်ပုံချနိုင်ရန်တရားခံရှာတဲ့အနေနဲ့ဗိုလ်ချုပ်ကြီးများကိုအလဲလှယ်လှုပ်လာကြပါတယ်။အမေရိကန်ငြိမ်းချမ်းရေးအင်စတီကျူရဲ့စစ်တမ်းများအရအာနာသိမ့်ပြီးချိန်ကစပြီးစုစုပေါင်းစစ်အရာရှိကြီး56ဦးကိုအပြောင်းရွှေ့လုတ်ခဲ့ပြီးပြီဖြစ်တယ်လို့သိရပါတယ်။စစ်ကောင်စီကလည်းပြန်လဲဖွဲ့စည်းခဲ့ဒီမှာ၄ချိန်ရှိသွားပြီဖြစ်ပြီးတော့ဝန်ကြီးချုပ်နဲ့ဒုဝန်ကြီးချုပ်အောက်အဆင့်52ဦးမှယခုထိတည်မြဲနေဒီမှာ12ဦးသာရှိပါတယ်။လက်ရှိစစ်ကောင်စီမှာဖွဲ့ဝင်18ဦးသာရှိပြီးမင်းအောင်လှိုင်က၎င်းအားတစ္ဆာကံစိတ်တော်တိဘောင်းတော်ညိတ်များနဲ့ဝိုင်းရန်ထားခြင်းဖြစ်ပါတယ်။မလာမစပြီးစစ်ကောင်စီဟာတိုင်းမူ၄ရောက်ကိုရွှေ့ပြောင်းခဲ့ပြီဖြစ်ပါတယ်။ယခုလအစောပိုင်းမှာတရုတ်ဖက်မှအွန်လိုင်းငွေလိမ်ခိုင်းများနဲ့ပတ်သက်ဆက်နွယ်နေတယ်လို့ဖိအားပေးမှုဖြင့်ကာကွယ်ရေးဒုဝန်ကြီးဗိုလ်ချုပ်အောင်လင်းထွန်းအားယာရုမှထုတ်ပယ်ခဲ့ပါတယ်။၎င်းတို့နဲ့ဆက်ဆံနေသူအနည်းငယ်သာရှိလို့စစ်ကောင်စီအနေနဲ့တရုတ်ဘက်ကတောင်းဆိုချက်ကိုလိုက်လျောယုံမှတပါအခြားနည်းလမ်းမရှိပါဘူး။စစ်ကောင်စီကယခုအခါလက်အောက်အရာရှိများရဲ့ဝင်ငွေရရာရကြောင်းလမ်းများကိုဖေရှားလာနေပြီဖြစ်ပါတယ်ဖန်စီကင်ရတဲ့ဖက်စစ်စစ်ဘက်အရာရှိကြီးများထဲမှာစစ်မြေပြင်မှာလူများလဲပါဝင်နေပါတယ်၎င်းတို့အမိန့်နဲ့ရှမ်းမြောက်ဒေသမှာလက်နက်ချရေးဆွေးနွေးကြကြသူများခုံယုံတင်ပြီးတည်တံအပြစ်ပေးကြပါတယ်ထက်တန်းရာရှိကြီးများကိုစစ်စင်ရေးမှချတုံးလာခြင်းကမိသူများအောင်မြင်နိုင်စရာမရှိစစ်ကောင်းဆောင်ဘိုင်းမှာယုံကြည်မှုကင်းမဲ့လာတဲ့
ကမူးရှူရုလုတ်ရမျိုးသာဖြစ်ပါလေ89ချိန်မြောက်စီးပြပွဲအခမ်းအနားအားလဲတိတိတသာပင်အချင်းယုံပြုတ်လုလာခဲ့ပါလေစင်အားကိုနိုင်ငံနဲ့ဖြန့်ချထားရလို့အခမ်းအနားအတွက်လိုအပ်နေတဲ့အင်အားမရှိဖြစ်နေတဲ့ဆိုတာကိုဖုံးကွယ်နိုင်ရင်အမောင်းထဲမှာပြုတ်လုခဲ့ပြီးမင်းအောင်လှိုင်မှပြပဆော့ဖတ်နေသည်ဆိုတာပြောဆိုသွားခဲ့ပါလေရခင်ကလိုမဟုတ်ပဲအမျိုးသမီးစစ်သည်များကိုရှာရှာပါပါအစားထိုးထုတ်သုံးလာရပါလေရခင်ကအနီးကပ်ပြန်တမ်းပြလိရှိတဲ့စစ်လေရင်များပင်ယခုအခါလေရင်ကိုယ်ထဲမှာထွန်းထားတဲ့အလင်းတန်းကြောင့်သာလေရင်မှန်းတိနိုင်တဲ့အကွာအဝေးလောက်ကသာပြန်တမ်းသွားဒီမှာရဲစရာပင်ကောင်းနေပါလေမကြသေးမီကပြီးစီးသွားတဲ့စစ်တပ်ကတို့ဘူတင်နဲ့ဆင်းပွဲဟာလဲအင်အား200ခန့်သာတွေ့ရပါလေတခါကဂုံရောင်ထွန်းပြောင်းခဲ့တဲ့စစ်တပ်ကတို့ဟာအာနာမသိမ့်မီကထိုနှစခန့်အမြဲလို့ရှိနေခဲ့ပါလေအချိန်များပိုဆိုးသွားအောင်ဖြစ်လာခဲ့တာကအေပယ်ရှိရမှာ NUG လောက်ခံတပ်များက105မမဒုံးကြီးများနဲ့ပြစ်ခတ်တိုက်ခိုက်လာခဲ့ခြင်းပဲဖြစ်ပါလေပြစ်မှတ်ကိုလွဲချော်သွားခဲ့တော့လေတိုက်ခိုက်နိုင်သည်ဆိုသည်ကိုပြသနိုင်ခဲ့ပါလေရဲအနေငယ်ကြာမှာနေပြီးတော့ရှိအီလာလီတဲစခန်းကိုပြစ်ခတ်တိုက်ထိုက်ခဲ့ကြပြန်ပါလေဗိုလ်ချုပ်ကြီးများဟာယခုထိအမှန်တရားနဲ့ကင်းကွာနေကြဆဲပဲဖြစ်ပါလေစီးပွားရေးပြုလဲလာနေမှုနဲ့အတူစစ်မြေပြင်မှာရေးနှိမ်လာခဲ့မှုများမြို့ကြီးများတိုက်ခိုက်လာရခြင်းဒရုန်းများခေါင်းပေါ်မှာတဝီဝီပြန်တန်းလာနေခြင်းကြောင့်၎င်းတို့ရဲ့ပူးကြီးမြင်များနဲ့ထက်ထက်ရစ်ပတ်ထားတဲ့အင်္ဂါအပေါက်များဖြစ်လာနေပြီဖြစ်ပါလေ NUG နဲ့မဟာမိတ်များကဗိုလ်ချုပ်ကြီးများကောင်းဖော်ထားတဲ့နေရာများထိရောက်ရှိလာနေပြီဖြစ်ပါလေဤဒီကကောင်းတဲ့လက္ခဏာရံများပင်ဖြစ်ပါလေအဘဲကြောင့်ဆိုသောကြောက်ရွံ့ထိတ်လန့်လာသူများဟာမိုက်မိုက်မဲမဲလှုပ်လာတတ်သောကြောင့်ဖြစ်ပါလေပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်